ဒီမှာသုံးခုရှိတယ် join meeting ရယ် sign up ရယ် sign in ရယ် join meeting ကတော့ meeting တွေပါရ join ရင် join လုပ်ရပါပြီဒါပေမဲ့ကိုယ့်ဘာသာကို screen share ပြီးတော့ screen record လုပ်တဲ့အချိန်မှာဆိုရင် account တစ်ခု create လုပ်ထားဖို့လိုပါတယ်အဲ့အတွက်ကြောင့် sign up ကိုနှိပ်ပါမယ်ဒီမှာဆိုရင်မွေးသက်ကထည့်ရပါမယ်ပြီးရင် continue ဒီမှာဆိုရင်ကိုယ့်ရဲ့ email နဲ့လည်း account create လုပ်လို့ရတယ်ဒါပေမဲ့ကိုယ့်ရဲ့ browser မှာ Google နဲ့ဝင်ထားရင် Google နဲ့လည်း sign in လုပ်လို့ရတယ် sign up လုပ်လို့ရတယ် Facebook နဲ့လည်း sign up လုပ်လို့ရတယ်ကျွန်တော်က Google နဲ့ sign up လုပ်လိုက်ပါမယ်အဲ့ဒီနေရာမှာကျွန်တော်ဒီ account လေးကိုရွေးလိုက်ပါမယ်ပြီးရင် continue ပြီးရင် create account ဒီလိုလေးပေါ်လာပြီဆိုရင်တော့ Zoom account create လုပ်လို့ပြီးပါပြီ